ဘောမှာနိရောဓသမဘဝင်စားနေတော်မူတဲ့အချိန်အဲ့ဒီရှင်မတတ္တဗကုရောမြတ်ကြီးဂိတ်တုတောင်ပေါ်မှာနိရောဓသမဘဝင်စားနေတယ်ဆိုတော့ဘယ်သူသိလဲတရားသိတရားကသိရဲ့တရားကသိရဲ့တရားကသိဟာကုရောမြတ်ကြီးတော့နိရောဓသမဘဝင်စားနေပြီခုနှစ်ရက်ပြည့်ရင်နိရောဓကထားရင်ငါအမျက်ထုတ်မယ်နေရာကြပြီတရားမင်းကလည်းစောင့်နေတာတရားမင်းကလည်းစောင့်ဒါတော့ကိုရောမြတ်ကြီးခွန်လေးစီတဲ့အခါကျတော့နိရောဓသမဘမှာထားဒီကိုရောကြီးလည်းချိုးတစ်မျိုးတထေအိမ်လည်းသုံးမခံဘူးကြွယ်အိမ်လည်းသုံးမခံဘူးစီစိန်ရှိအိမ်ကြီးလည်းသုံးမခံဘူးမျက်နှာကြီးတွေအပိုင်းဆိုရင်သုံးခံကူမသွားဘူးဆင်းရဲတဲ့ရက်ွက်ခြူကြတဲ့ရက်ွက်ကိုတော်ကြီးသွားဆင်းရဲသားတွေလည်းသာသနာပြုဆင်းရဲသားပိုင်းကိုဒီကိုတော်ကြီးချီးမြှောက်အဲ့ဒါနဲ့တောင်ပေါ်ကနေပြီးတော့ခဏဘလူကဲတင်ရပါမလဲလို့ကဲတင်ရှင်ကိုတော်ကြီးကကဲတင်ခြင်းခံရမယ်တတ္တဝါကိုယဟန္တာရဲ့အဘိညာဉ်နဲ့ကြည့်လိုက်တော့ရာဇကြုံမျိုးအတွင်းမှာထွေးမရှိမျိုးမရှိခိုးကိုရမယ်တကောင်ကျွဲ့တမျက်နာအင်မတန်ခင်းရပြီးတယောက်တည်းနေရရှာတယ်တောင်းရစားတော့ပြီးအသက်မွေးနေတဲ့ကလေးမကလေးခဏသူဘဝကူးတော့မယ်ဘဝပြောင်းတော့မယ်ခဏညဘဝပြောင်းမယ်ဘဝပြောင်းတာကတော့ဟုတ်ပြီသူ့မှာအာကိုးစရာကုသိုလ်ဘာများပါတယ်လို့ကြည့်လိုက်တော့ဟင်ကလေးမလည်းအာကိုးစရာဘာတစ်ခုမှကုသိုလ်လည်းမရှိပါလားဆင်းရဲပင်မလို့တောင်းစားရတဲ့ဘဝအာကိုးစရာပြုတ်ချိန်လည်းမရတော့ကဲတင်မဲ့ပုံကူနဲ့လည်းမတွေ့ရတော့အာကိုးစရာကုသိုလ်မပါဘဲနဲ့ဘဝတန်စရာခရီးတဲ့အနေနဲ့သွားရင်တော့ဆင်းရဲတဲ့ဘဝလမ်းစဉ်ခုခမရရောက်ရတော့မှာပဲလို့သနာတော်မူသဖြင့်ဒီကလေးမကိုချီးမြှောက်ဖို့ကိုရောမြတ်ကြီးကဆုံးဖြတ်လိုက်ဒီကလေးမငါသွားချီးမြှောက်မယ်ချီးမြှောက်တာကဟုတ်ပြီဒီကလေးမလှူစရာတန်းစရာလေးများရှိရလားလို့ငါဆုံးမကြွရင်ဒီကလေးမလှူစရာတန်းစရာရှိရလားလို့တစ်စစ်တက်ကြည့်လိုက်တော့တရားနာတဲ့လူတွေပဲစဉ်းစားကြည့်ပါတော့သူ့တောင်းမှရမ်းမှစားရတောက်ရတဲ့ကလေးမလူစရာတန်းစရာဘယ်လိုနည်းနဲ့ရမလဲအဲ့ဒါစဉ်းစားစမ်းကိုတော်မြတ်ကြီးကလည်းဆုံးကကြွမယ်လို့တဲ့ဒီကလည်းတောင်းမှရမှစားရတော့ပါလားအဲ့ဒီချိန်မဲ့မနဲ့စောစောမျက်နှာကြီးတစ်ထဲအိမ်ကညဦးကစားတော့ပြီးကြံတဲ့ထမင်းကြိုးတွေထမင်းကြံတွေထမင်းအသိုးတွေအကြာကျွန်းတွေတောင်းနဲ့ထည့်ပြီးတော့သွန်ပြအောင်လို့အိမ်ပြေအိမ်စီမကထွက်အလားတောင်းရစားတော့တဲ့ကလေးမကလည်းလမ်းဘက်ကနေပြီးတော့ဘလူများပြင်းမဲ့ထွက်သွန်ရအောင်လာလိမ့်မှန်းလို့စောင့်အနေအဲ့ဒီသွန်မယ်လို့လာတော့အမကြီးရဲ့အမကြီးတောင်းတဲ့ဘာတွေပါလိမ့်ဟဲ့ကလေးမဒီဥစ္စာမင်းညာစားလို့ကြတဲ့ထမင်းကြိုးတွေထမင်းကြံတွေထမင်းအကြာအကျွန်းတွေအသိုးတွေမကောင်းဘူးအမကြီးရဲ့မကောင်းမယ်လို့ကျမစားပြရစီကျမတောင်းလေးတွေထည့်ပေးပါဟဲ့အသိုးတွေအကြာကျွန်းတွေမကောင်းဘူးအမကြီးရဲ့မကောင်းမယ်လို့အမကြီးတို့ဖို့သာသွန်ပြဖို့ရများလို့မို့သွန်ပြနေတာပါကျွတ်တို့တောင်းရစားတော့တာပေးပါစားပြရစီဆင်းရဲသူမာလေးသလားပါလို့အသလားခံပြီးတောင်းတော့ကြက်ကြက်ရော့လို့တောင်းတဲ့ထည့်ပြီးပေးထားရဲ့အဲ့ဒီထမင်းကြိုးထမင်းကြအကြာကျွန်းတွေကိုရှင်မတတ္တဗကုရောမြတ်ကြီးတောက်ထိတ်ကနေလှမ်းမြင်တယ်ဟာလူတော့လူကြတော့ပြန်အခုဘယ်နဲ့စောစောထမင်းကြိုးနဲ့ထမင်းအကြာကျွန်းတွေရထားတယ်ငါသွားပြီးအလှခံရရင်ဒါနေရာကြရဲ့ကြီးနော်ကုရောမြတ်ကြီးညာတတ္တဝါတွေဘယ်လောက်သလားတော်မူသလဲအကြံအကျွန်းကြိုးတွေသွားအလှခံမယ်လို့ကိုရောမြတ်ကြီးလှုပ်ပုံကြည်သားကဲလှူတာအလှခံရတော့ဟုတ်ပြီငါသွားပြီးဆွမ်းခံရင်သူလှူနိုင်ရဲ့လားသရတရားရှိရဲ့လား
တချို့လူစရာတန်းစရာရှိပြီပဲလို့တရားတရားမရှိရင်မလှူနိုင်ဘူးအဲ့ဒီတော့ဒီကလေးမှလူစရာတန်းစရာရှိများရှိရလားလို့ရှေ့တစ်ဆင့်ယဟန္တာရဲ့အဘိညာဉ်နဲ့သူ့တဏ္ဍာတရားတရားရှိမရှိစုံစမ်းရသေးတယ်စုံစမ်းတော့မှအာဟာတရားတရားရှိတယ်ဒီကလေးမှဟာလူကသာဆင်းရဲတယ်စေတနာမဆင်းရဲဘူးလူကသာမွဲတယ်စေတနာမမွဲဘူးလူကသာအောက်တန်းကြတယ်စေတနာအောက်တန်းမကြဘူးလူကသာခြူကြတယ်စေတနာမခြူကြဘူးလူကသာအထင်တန်းနှိပ်တယ်စေတနာအထင်တန်းမနှိပ်ပါလားဒီကလေးမှသွားငါချီးမြှောက်ပါပဲကြည့်နော်ကိုရောမြတ်ကြီးကသူ့ကဲတင်ရင်တော့သူ့ရဲ့လူရတန်းရရှိမရှိစဉ်းစားရတာတစ်မျိုးတရားတရားရှိမရှိစဉ်းစားရတာတစ်မျိုးနဲ့ယဟန္တာတော့အဘိညာဉ်နဲ့ကြည့်ပြီးတော့ရတဲ့ရတဲ့လှုပ်တဲ့လှုပ်ထိုက်စဉ်းစားရတာတို့တို့ရင်တော့ယဟန္တာကလည်းမဟုတ်အဘိညာဉ်ကလည်းမသိတော့သွားဆွံ့ရတယ်ဆိုရင်မျက်နှာခဲအရင်ကြည့်ရသေးတယ်ဟာမုံမရစောစောကပြန်ရတာအရင်တုန်းကတော့အကြောင်းကိုတော့တပါးတယ်ခကြီးသွားတယ်ခကြီးသွားတော့အချိန်ကလည်း10 နာရီဝဲလောက်ရှိနေပြီ10 နာရီခွဲနီးနေပြီဆုံးကလည်းနေဆုံးလည်းမစားရဘယ်နဲ့ဆုံးလည်းမစားရအိမ်တိန်နဲ့ဆုံးဝင်ဖိတ်ဦးမှာပဲလို့ဒီအိမ်တော့ပြင်အခန်းစားပဲနှစ်ထပ်ပြင်နောက်အိမ်အတွင်းအပြင်ဆေးသုတ်ထားတဲ့ဆင်ဝင်ကြီးနဲ့အခန်းစားပန်ကားတွေမိကြောင်းနေနဲ့ဆိုဖာတွေကြောက်စပွဲတွေနဲ့ရေဒီယိုတွေတကောတာတွေနဲ့ဒီအိမ်တော့ဆုံးတလက်တော့မကိုင်းဘူးအိမ်ပေါ်တက်သွားဒီဝါကြီးလည်းဒီနဲ့ထမင်းပါစားတော့ပြီးတော့ဆေးဘော်လူကြီးဖွာပြီးအိမ်ရှိတိုင်းရပေါ်ထိုင်နေအရှင်မြတ်ဘာကိစ္စပါလဲဗျာဒီဝါကြီးကျုပ်တော့အကြောင်းကထွက်လာတယ်ဆုံးကလည်းမစားခဲ့ရဘူးမနေ့ကညမနေ့ကနေ့ဆုံးစားစားသည်အဲ့ဒါကြောင့်ခဏသုံးတနာတလူပါသွားပြီးကိုတော်ကလည်းပဲအရေးကြီးတာနဲ့နီးရအိမ်ဝင်တက်လိုက်ဒကမာကြီးကတရားတရားကထောပတ်စလောက်ကိုရက်နေတဲ့ကိုရက်တဲ့စလောက်နဲ့ပြောင်းနေတယ်ပြီးတော့မလှူခြင်းတော့အရှင်ဘုရားကြွလာမှာပဲတပည့်တော်အိမ်ဆံပြနေလို့ဘုရားအိမ်ကြီးချင်းနေစီသွားဆံချီးကြုံပဲဒီသေးလက်ကြီးကံအိမ်မောဆင်းသွားပြီးတော့ကိုတော်တော်ကြောင့်ဘုန်းကြီးစဉ်းစားဘယ်နဲ့လဲနှစ်ထပ်ပြင်အောင်အိမ်အတွင်းကျော်ပြင်ကျော်ဆေးသုံးပန်ကားတွေဓာတ်မီးတွေကြောက်စပွဲတွေရေဒီယိုတွေပန်ကားတွေနဲ့ဆံပြနေတယ်မဟုတ်သေးပါဘူးအခုဆံချီးအောင်နဲ့ထွက်သွားအိမ်မောလည်းဘလူးမမရှိဘူးငါတယောက်တည်းပြစ်ထားတကယ်ပဲလားငါတော့ပြင်အကဲကိုခေါင်းပါဘုန်းကြီးကလည်းဘုန်းကြီးပါဘူးတခါတည်းမိဖို့ကြောင့်လည်းဝင်ပြီးစင်အိုးဖွင့်တော့စင်အိုးနဲ့ဆံတွေကအပြည့်ထောပတ်တယ်သမင်းဘူးနဲ့ထောပတ်နဲ့ဆံမိစားလဲအကောင်းသားအတော့ကိုသိုးတယ်ဒကမပါလားဟဲ့ဟောတယ်ငရကြောက်ပြားကြီးလည်းနဲတာပဲတကယ်ဗျာသွန်းဘူးနဲ့ငထောပတ်ဆံပြီးငရကြောက်ဖုန်နဲ့ဆိုတာသွန်းတနပ်ပြီးတာပဲဟာဟောဒီအမေဒီဂျိုင်နဲ့လည်းထညက်ခဲကြီးတွေမလဲဘူးဟောဒီထောင်ရထောင်ထားတဲ့ကြံကြောင်းအမလေးကြီးသားလူစရာတွေရှိရသားလေဗျာသွန်းတနပ်ထောပတ်ဆံင6ဖုန်နဲ့သုံးစားပြီးထကြက်ခဲကလေးနဲ့ဘယ်လောက်ကောင်းလို့ခုတော့တလောက်တော့ရှိတဲ့ဒီကမကဲငါချင်းကပြီးစီငါတော့ပြန်ကိုမပြန်ဘူးဆိုအိမ်ရှိထွက်ထိုင်ဒီကမကလည်းဘုန်းကြီးတော့ပြန်လောက်ပြီးဆိုပြီးဆန်ချီယာနေကြမဲရှားပြီးအိမ်ရောက်ပြဘုန်းကြီးရဲ့ဘွားနဲ့တူတယ်သူစိတ်နဲ့ခက်သွားပြီခုတည်းမပြန်သေးပါလားအရှင်ဘုရားဆုံးကချင်လို့အိမ်ကို15အိမ်မကဘူးဆံလဲပြီးချီးလိုက်တဲ့တစည်းမှမရဘူးသူတို့လည်းဆံပြတ်တဲ့အိမ်နဲ့ကြီးတွေးနေလို့မရဘူးကတော့ဆုံးပါဘုရားဒီမကြီးခဏတော့ကျုပ်เจ้าကထွက်လာတဲ့ကိုငတ်ပြီးသားဆိုတာစဉ်းစားပြီးသားเจ้าကထွက်ကြတဲ့ကိုကနမိတ်ကမကောင်းဘူးခဏတော့ငတ်မနေပဲနမိတ်ကဘယ်လိုပြလို့ဗျနမိတ်ကပြတာကဒီမကြီးရဲ့เจ้าကလည်းထွက်လိုက်ပြီးလမ်းလည်းကမူကြီးကစင်းစင်းကြီးနေလိုက်တာဗျာမူကနှစ်ကောင်းကောင်းနဲ့အတော်ကြီးတယ်ဘယ်လောက်ကြီးလို့ဗျာဒကမာကြီးဟိုထောင်းထားတဲ့ကြံကြောင်ကြီး2ချောင်းလောက်ယောငါကြံကြောင်ဘုန်းကြီးမြင်သွားပါမယ်အဲ့ဒီတောင်ရထောင်းထားတဲ့ကြံကြောင်လောက်ရှိဒါနဲ့ကျုပ်ကလည်းငါခကြီးမသွားလည်းမဖြစ်ဘူးဒီကြံကြောင်လောက်ရှိတဲ့မူကြီးတဲ့6ပါပဲဆိုပြီးကျုပ်ကြောက်ခဲနဲ့တောက်ပြီးတကပြည့်တယ်
ကြောက်ခဲကလည်းငယ်တဲ့ကြောက်ခဲကိုဘယ်တော့ကြီးလို့ဗျဒကမာကြီးအိုးတဲ့ထညက်ခဲကြီးတွေလောက်ကိုရှိတယ်အလိုငါထညက်ခဲလည်းမြင်သွားပါမယ်အဲ့ဒါနဲ့ဒကမာကြီးထညက်ခဲလောက်ရှိတဲ့ကြောက်ခဲနဲ့ကောက်ပေါက်လိုက်တော့ဒကမာကြီးကြံကြောင်းလောက်ရှိတဲ့မူကြီးကစိတ်ဆိုးပြီးတော့ကျုပ်ဘက်ကိုလှည့်တယ်ရှူးဆိုပြီးဗပြင်းထောင်လိုက်တဲ့ဒကမာကြီးဟာဒကမာကြီးမိဖို့ကြောင့်လည်းငရမ်းကြောင်ပြားကြီးလောက်ရှိတယ်ငါငရမ်းကြောင်ပြားတော့ကိုတော့မြင်သွားပါမယ်လားအမလေးငရမ်းကြောင်ပြားကြီးလောက်ရှိတဲ့မူကြီးရဲ့စိတ်ဆိုးဆိုးနဲ့ကျုပ်ဘက်လှည့်လာပြီးတော့တကယ်သူ့ရှာလေးကပြူတင်းနဲ့ကျုပ်ဘက်လှည့်လာပြီးသရွေးထွေးလိုက်တယ်အဲ့ဒီမွေးပဇာတဲကထွက်တဲ့သရွေးတွေကဒကမာကြီးဖန်မှုတွေကထောပါကြီးတွေအတိုင်းပဲအလိုထောပါတောင်သိသွားပါမယ်လားအောင်မလေးပြီးတော့မွေးနှကောင်ကလည်းလီကျုပ်ပေါ်စိတ်ဆိုးနေလို့ထင်ပါရဲ့ဒကမာကြီးဖန်မလင်းတွေကထောပါတီလိုပဲပြုတ်ခနဲ့ဇွေးတွေထွေးပြီးတော့သူ့သွားကလေးထက်သွားအောင်သွားနှစ်ချောင်းကလည်းလီဒကမာကြီးဆံအိုးတွေကထန်းစီကလေးတွေအတိုင်းပဲယာဒီဘုန်းကြီးလူလဲနဲ့တွေ့နေပြီတိုက်ကိုတော့အေးနေဗျာတိုက်ဒီလောက်တောင်ရှိလာဆိုပြီးဆောင်းကြီးအောင်ကြီးသွန်းချက်ပြီးကြိုက်ရတယ်ဒီလိုဘုန်းကြီးရတယ်ရှိသေးတယ်အဲ့ဒါလုံစားဖို့ဝိသုဒ္ဓိမတ်ထဲပါတယ်ဒါနဲ့အခုရှင်မဂ္ဂတဗကုရောမြတ်ကြီးရတဲ့တောင်ထိပ်ကနေပြီးဒီကလေးမှလူစရာတန်းစရာရှိရလားကြည့်လိုက်တော့ရှိတယ်သူ့တောင်းထားတဲ့သမင်းကျိုးသမင်းကြာအကြံကျွေးနေရတယ်အကြံပြင်းကတော့ရှိပြီသူ့လူနိုင်တန်းနိုင်တဲ့တရားတရားရှိရလားလို့ရှေ့ဆက်ကြည့်ရသေးတာကြည့်ကောင်းပါလေတော်တယ်တရားတရားမဆိုငါတော့ပြင်သုံးငံသွားမှာပဲလို့သင်္ကားယုံတပိတ်ပတ်ပြီးတောင်ထိပ်ကနေပြီးခဲကြွအလားတောင်ကြီးကနတ်သမီးတွေကဆုံးလောင်းကွက်ကြီးတွေနဲ့စောင့်နေကြကိုရောမြတ်ကြီးလမ်းဘေးကဟိုဘက်ကတသက်ကြီးဒီဘက်ကတသက်ကြီးနတ်သမီးတွေကဆုံးလောင်းမယ်လို့နားကပ်လာကြတယ်ကိုရောမြတ်ကြီးကမျက်နှာထားရတဲ့ခါဆိုးဆိုးနဲ့လက်ပိတ်ကိုတခါတည်းပိတ်ချပြီးတော့နတ်သမီးတွေမျက်နှာထားခတ်တင်းနေကြည့်နတ်သမီးတွေရှေ့တိုးလာလောင်းမရဘူးဗျာဆုံးလောင်းကျင်လို့တတိတော်တို့၄၅ရက်ကတည်းကအရှင်မြတ်ကြီးဏိရောဓသမဘမှာထားရင်ငါတို့ဆုံးလောင်းရမှာပဲဆိုတဲ့အနေနဲ့လာပြီးစောက်လို့ပါကြဗျာလောင်းမရဘူးဗျာကိုတော်ကြီးကမလှုပ်ဘူးလောင်းမရဘူးဗျာဒီတော့ကကိုတော်မြတ်ကြီးကဟဲ့ကောင်မတွေနောက်ဆုံးငေါက်လိုက်ပုံကြည်သားနတ်သမီးတွေကိုကိုရောမြတ်ကြီးငေါက်တဲ့အငေါက်နော်ဟဲ့ကောင်မတွေနောက်ဆုံးအဲ့ဒီငေါက်ပုံငေါက်ကြီးကလည်းရှင်မာကတ္တဗကိုရောမြတ်ကြီးတပါးတာဒီငေါက်ပုံငေါက်ကြီးကတော်တာနော်ခုကလာဒုကိုတော်တွေကဒီလိုငေါက်လိုက်တာသေကမ်းပြတ်မှာကတော့သေကြတယ်ရှင်မာကတ္တဗကိုရောမြတ်ကြီးတော့ဟဲ့ကောင်မတွေနောက်ဆုံးရောက်ရမခတ်နဲ့လောင်းမရသည်ဗျာနည်းနည်းလေးဖြစ်လောင်းမရသည်ဗျာမလောင်းနဲ့ညတို့စီးစိမ်ရှင်နေချမ်းသာဒုက္ခပိုင်ရှင်နေညတို့လူရမ်းနဲ့အလူငါမလို့ခြင်းဘူးနောက်ဆုံးနည်းနည်းလေးဖြစ်လူရသည်ဗျာနည်းနည်းလေးဖြစ်လောင်းမရသည်ဗျာအရှင်ဘုရားကိုဆုံးတဲ့ဆုံးလောင်းလိုက်ရလို့ရှိရင်တပည့်တော်တို့ဒိဋ္ဌာဓမ္မအကျိုးပေးမှာဒီပါဗျာတေရှာရှိတဲ့ဒီကောင်မတွေနောက်ဆုံးဆွဲလက်ဖြောက်ပြီးချောင်းလိုက်တော့ပြေးလိုက်ကြတဲ့နတ်သမီးတွေကြတယ်ဒီမှာအတင်းကိုရောမြတ်ကြီးကငေါ့ထုတ်လိုက်လက်ဖြောက်ပြီးလိုက်တော့အတင်းပြေးကြတရားမင်းကဟာနတ်သမီးတွေကြာရခါလို့ဘာဖြစ်လဲကြတယ်ဝေမျက်လုံးပြူမျက်စာပြူနာဘာဖြစ်လဲကြတယ်တို့ဥမလီကိုရောမြတ်ကြီးဏိရောဓသမဘမှာထားဆွန်းလောင်းညလုံးသွားပြီးဆွန်းလောင်းလားလောင်းဝဲရရဲ့လားမလောင်းဝဲရဘူးငေါ့ထုတ်လို့ပြန်ပြေးခဲ့ရကိုရောမြတ်ကြီးထိုင်နေလို့ဆွန်းလောင်းသွားကြတယ်ငေါ့ထုတ်လိုက်တယ်ဟုတ်တယ်တရားမရဲ့နေပါဦးဆွန်းလောင်းသွားရမယ်ဒီလိုရှိုးတွေနဲ့သွားကြတာဟုတ်လားကိုရောမြတ်ကြီးကဒီလိုရှိုးတွေအော်ကြောလာမှာပြီနဲ့နေလို့ခြေနဲ့ကံမလွတ်လိုက်ကံကောင်းဟဲ့ဒီကိုရောကြီးငါလိမ့်ပြီးဆွန်းလောင်းရတရားမင်းကလူချင်းတန်းညင်လို့တရားတွင်နေဖြောက်ရှေးဖိုးကြီးတန်နာဖန်ဆင်းလို့ကလဏံလေးဝေါ်ကလဏံတစ်ထဲကိုမခုံးတင်ခါမကုန်းခြင်းမနဲ့ကုန်းဆာမဖြူခြင်းမနဲ့ဖြူမျက်ခုံးမွေးတွေနှုတ်ခမ်းမွေးတွေမဖြူခြင်းမနဲ့ဖြူဆွန်းလောင်းကွက်ကြီးလက်ကကိုင်းပြီးကိုရောမြတ်ကြီးရှိကတခါတည်းပြီးလမ်းတဲ့ကိုရောမြတ်ကြီးတဲ့ရေဆိုင်ဝင်တိုးတာဟုတ်
ဒီလိုမှရင်ဆိုင်ဝင်တိုးတော့မှရှင်ဖျားဆွန်လောင်းပြကြီးဖျားတရားကလှူကျင်လောင်းလို့ပလီရရှာတယ်ဘယ်လောက်ဆွန်လောင်းရမှာနတ်ပြည်ဆွန်လောင်းနေလို့လောင်းရတာမဟုတ်ဘူးနတ်ပြည်နတ်ဘုန်းကြီးလို့ရှိတာမှမဟုတ်ပဲဆွန်လောင်းရင်လူပြည်လာလောင်းကြရတာဒါကြောင့်ဆွန်လောင်းရင်နဲ့တို့ရွှေမန်းလူတွေဟာလေလူပြည်ကတည်းကအာရပါရလောင်းထားကြတော့နတ်ပြည်ကြဘုန်းကြီးရှာတွေ့တာမဟုတ်ဘူးနတ်ကိုရဟန်းခံကောင်းနာမှမဟုတ်ဘဲနဲ့တို့နတ်စင်တန်းလာရောက်နေတာရဟန်းခံရတာမဟုတ်ဘူးသိရမြကြတော့စစ်သေးတယ်ကြည့်ပါလားသင်ယောက်ျားစင်စစ်ဧကဟုတ်တယ်လားအကုန်မေးတာသင်လူသားစင်စစ်ဧကဟုတ်ကြလားတခုစီတစ်ပါးတိုင်းစစ်သေးတာပြီးတော့တရားမင်းကြီးကလည်းဆုံးလောင်းကြလို့လာတော့ကိုရမြတ်ကြီးကစဉ်းစားဒီဖိုးကြီးငါမသင်္ကာဘူးဒီဖိုးကြီးကဒီစောစောစီးစီးတောင်ကြီးကိုငါလာလိမ့်မယ်ဆိုတော့ तू ဘယ်လိုနည်းနဲ့သိထားနေတာလဲငါစောစောစီးစီးလာတာဒီဖိုးကြီးဘယ်လိုနည်းနဲ့သိထားနေတာလဲ तू သိနိုင်တဲ့တတ္တိရှိပြီဒီဖိုးကြီးငါမယုံဘူးအရင်တစ်ခါလဲငါကြားကအဖိုးကြီးရောက်ဖန်စီပြီးသွန်းလိန်လောက်လို့ငါတပတ်ရက်ခံရပြီဒီဖိုးကြီးငါမသင်္ကာဘူးမှန်ဆိုပြီးအပင်ညင်နဲ့ကြည့်လိုက်တော့တရားရုပ်ပေါ်လာဒီတော့မှကိုရမြတ်ကြီးဟာတရားတခုတရားတခုဆိုလို့သမဝါယမကလန့်သွားအောင်မယ်လေဟာတရားတခုဘာလဲဆင်းရဲသားတွေရမပစ္စည်းညကြားဖြတ်ပြီးခိုးပဲလို့လာခဲ့တာငါချင်းရသူချင်းရသားတွေချီးမြှောက်မယ်လို့လာခဲ့တာဒီကျိုးဖလားဒီအကျိုးဖလားတွေကြားဖြတ်ပြီးတော့နင်ကတရားဓာမဲနဲ့ခိုးကြောင်ခိုးဝဲနဲ့ဘာလဲဒီတော့မှတရားလည်းမလိမ့်နိုင်ဘူးမှန်လားပါဗျာမှန်လားပါဗျာအရှင်မြတ်ကြီးတို့ရဲ့သာသနာအတွင်းသားပုဂ္ဂိုလ်တွေတစ်ချိန်စိုက်ပြိုးကကောင်းကျိုးတင်ချေရနိုင်ပြီဒီဆိုတာသိလို့မို့ဘုရားတပည့်တော်ဒါရကတရားလည်းအမြတ်ထုတ်ခြင်းလို့မို့အရေသွန်လာခဲ့ပါတော့ဗျာနည်းနည်းပြလောင်းပြစီဗျာတော်တန်အရင်တစ်ခါလည်းငါလိန်ပြီအရင်တစ်ခါလည်းငါလိန်ဆွန်လောင်းလို့တပိတ်ထဲကြမှာငါသိတယ်တော့နောက်မလုံနဲ့ငါချမ်းသာဒုက္ခပိုင်ရှင်စီးစိမ်ရှင်တွေအဆုံးငါမလို့ခြင်းဘူးနောက်ဆုံးငေါ့ထုတ်လိုက်တော့တရားလည်းထွက်သွားရတယ်ဩရှိကသာသနာထိတ်ခေါင်တင်ကြီးတွေများကြတော့တရားလည်းငေါ့ထားပဲနတ်သမီးတွေလည်းငေါ့ထားပဲအရှင်မြတ်တို့တရားနာနေတဲ့အရှင်မြတ်တို့ရှင်မကတ္တဗကိုရောမြတ်ကြီးအတူခိုးပြီးငေါ့မယ်တော့မကြမ်းနဲ့ငါပေါက်တိုးလိုက်မယ်မလုံနဲ့ဟဲ့လားမလုံနဲ့ဒီအိဗေကရှင်မကတ္တဗကိုရောမြတ်ကြီးတူဒီဒါသက်ဆိုင်တာတရားလည်းငေါ့ထားပဲနတ်သမီးတွေလည်းငေါ့ထားပဲဘသူလားငေါ့တာဒီလိုငေါ့ထားကကိုရောမြတ်ကြီးငေါ့ထားကဒေါသမာနနဲ့ငေါ့ထားမဟုတ်ဘူးယဟန္တာဒေါသမာနလေးပြတ်ပြီဘာလို့ငေါ့တော့ကိုရောမြတ်ကြီးရဲ့အတွေ့ကဒကာဒကမတွေဆိုတာမျက်နှာသာပေးရင်လူချင်းတန်းရင်နဲ့ရှောက်ချင်းထားခြင်းနဲ့မေးခြင်းမြန်းခြင်းနဲ့ခဏလာခြင်းနဲ့သူတို့လာရင်ငါအလုပ်ပြက်သူတို့လူရင်တိုင်းငါဝန်တက်သူတို့အလူထုပစ္စည်းတွေလူခန္ဓာတဲ့ငါဒုက္ခမြင်ကိုတော်မြတ်ကြီးကဒါမြင်တာဒကာဒကမတွေကြီးညိုမှာကြောက်တယ်ဒကာဒကမတွေလူတန်းတွေပေါ်မှာကြောက်တယ်လူမဲ့လူငေါ့လွတ်တယ်အဲ့ဒါရှေးကအချိုးနော်ရှေးကအချိုးအဲ့ဒါအားကြပြီးငေါ့မယ်မကြမ်းနဲ့သေကမ်းပြတ်ဖို့ရတာသေကြတယ်ဝါမလုံနဲ့သာသနာထိတ်ခေါင်နေကြီးတွေအဲ့ဒါတွေတွေ့ပြီးညာဘယ်တော့ကြီးကျိုးစရာကောင်းလဲအဲ့ဒါနဲ့တရားမင်းလည်းပြန်သွားရောရှင်မကတ္တဗကိုရောမြတ်ကြီးလည်းတပိတ်ပတ်ပြီးရာဇီမျိုးတဲ့ဆုံးငါကြွအလားဆုံးငါကြွပြီလာတော့မြင်နေကြီးတွေကမြင်တာပေါ့တိုက်ကြီးတွေဘောတထေကြောတကြွယ်ကြောတထေသမီးတကြွယ်သမီးမြင်နေကြီးတွေကဟာကိုရောမြတ်ကြီးဒိုလန်းနဲ့ဆုံးငါကြွလာတယ်ဘယ်တော့မှဒိုလန်းနဲ့များမကြွလာဘူးဆုံးလောင်းရအောင်ဆိုပြီးဒီကလာပူနွေးနွေးထောပါဓမင်းနဲ့ဓာပေါက်ဓမင်းနဲ့အုပ်ဓမင်းနဲ့ဟိုးရွှေကွက်ငွေကွက်ဖန်ကြံကြီးတွေနဲ့ဆုံးလောင်းရအောင်ဆိုပြီးဒီကလာဟိုးအိမ်တိုင်းကထွက်လာလိုက်ကြတာစီးစိမ်ရှင်တွေကကိုရောမြတ်ကြီးလည်းဝဲလက်ရဟိုဘက်ကနေပြဆုံးလောင်းရမယ်လို့ကိုရောမြတ်ကြီးသပိတ်ပိတ်တာသပိတ်ပိတ်ထားတယ်
လောက်မရသည်ဗျာနောက်ထုတ်ဒီကောင်မတွေရှားမရှိနဲ့နင်တို့စည်းစိမ်ရှင်တွေတက်ကြီးတွေနဲ့အခန့်သားတွေတိုက်အိမ်ကြီးတွေအခန့်သားတွေနဲ့နေကြတာနောက်ထုတ်နင်တို့အလှကမခံဘူးနည်းနည်းလေးဖြစ်ဖြစ်လောက်မရသည်ဗျာနည်းနည်းလေးမှလောက်အောင်နောက်ထုတ်ငေါ့ထုတ်တယ်လူမဲ့ပုဂ္ဂိုလ်ငေါ့ထုတ်တယ်နော်တကယ်တွေ့တိုင်းဘယ်လောက်များကြီးညိုစရာကောင်းတဲ့သာသနာထိတ်ခေါင်နေကြီးတွေလေပြီးတော့မှလမ်းဖဲဒီကမတွေအရှိအတွေလမ်းပိတ်ထားတာလမ်းဖဲပေးကြရဒီကမကုတော်မြတ်ကြီးရှေ့ကြွတဖြည်းဖြည်းကြွသွားတော့ခုရင်ကထမင်းချိုထမင်းကြံထမင်းသို့အဲ့ဓာတွေတောင်းနေထည့်ပြီးတော့ကလေးမလေးကတကူသောသစ်ပင်ရိပ်သူတောင်းလို့ရမ်းလို့ရတဲ့ပစ္စည်းလေးကြည့်ပြီးဩသူများတို့တိုက်နေတာနဲ့အိမ်နဲ့ချွေးနဲ့မျိုးနဲ့ချွေးနဲ့ရံနဲ့ငါတကူရိတ်တကားရတကောင်းပြတဲ့မျက်နှာသူများစီတောင်းရန်စားတော့ရတဲ့ဘဝငါဘဝတဲနှုံချပါလားသူတို့စည်းစိမ်ရှင်တွေဘာပြီးလို့သူတို့ကကုသိုလ်အဖော်လုပ်ခဲ့ကြတယ်ကုသိုလ်အဖော်လုပ်ခဲ့ကြလို့စည်းစိမ်နဲ့နေရတိုက်နဲ့ဓာတ်နဲ့အိမ်နဲ့ဂုံနဲ့သိန်းနဲ့ချွေးနဲ့မျိုးနဲ့အချွေရမ်းနဲ့သူတို့ကကုသိုလ်အဖော်လုပ်ခဲ့ငါမှလူဘဝရပြီမယ်ကုသိုလ်အခင်မကြီးခဲ့ကုသိုလ်အဖော်မလုပ်ခဲ့ကိုအလှပြင်ပြီးဇိမ်ခံခဲ့လို့မို့ငါဘဝတန်မြာကမာနာကြီးခဲ့လို့ငါတောင်းစားရတဲ့ဘဝပါကလားတောင်းစားလို့အဲ့ဒါစဉ်းစားကြည့်ကြနော်အဲ့ဒါစဉ်းစားကြည့်ကြမာနာကြီးတဲ့လူတွေဟာတောင်းစားရတဲ့ဘဝမျိုးရောက်နိုင်တယ်မာနာကြီးတဲ့လူတွေအောက်တန်းစားရောက်နေနိုင်တယ်မာနာကြီးတဲ့လူတွေအောက်တန်းစားရတည်နိုင်တယ်ဒါကြောင့်ကလေးမသည်သူ့စိတ်ထဲမှာတောင်းရစားတော့ပြီးဒီကလာနေရတာတွေစိတ်ထဲမချမ်းမသာဖြစ်ပြီးတော့စိတ်ဓာတ်တွေမကြီးမလင်မရွှင်မပြနဲ့မချမ်းမသာနဲ့သူ့ဘဝသူဝေဖန်ပြီးဒီကလာနေတဲ့အချိန်သူ့ဘဝသူတက်ထုတ်ပြီးဒီကလာနေတဲ့အချိန်ခန္ဓာကိုယ်ရရှိနေသမျှကာလပတ်လုံးပြင်ငါဘယ်ဘဝမှာချမ်းသာမှာမဟုတ်ဘူးအဲ့ဒီလိုစဉ်းစားပြီးနေတော့ကိုရောမြတ်ကြီးကတပိတ်ပိုက်ပြီးအဲ့ဒီကဆွံ့ရပါရောအဲ့ဒီဆွံ့ရလိုက်ပြီးတဲ့ပြိုင်နဲ့အနာကဆွံ့လောင်းကွက်ကြီးတွေတိုင်ပြီးနောက်ကလိုက်လာကြတဲ့ဓမ္မတွေကအရှင်ဘုရားဒီကလေးမကတောင်းစားတဲ့ကလေးမလေးဘုရားတောင်းစားတဲ့ကလေးမလေးပါဘုရားသူတောင်းရဲ့ခွက်ထဲရှိနေတာတွေကအကြံကျွေးထမင်းချိုထမင်းသို့အကြံကျွေးနေပါဘုရားမကောင်းပါဘူးဘုရားတပည့်တော်တို့ကခုမနဲ့ချက်တဲ့ပူပူနွေးနွေးထောပါထမင်းအုံသမင်းဓာပေါက်ထမင်းနေပါဘုရားအဲ့ဒါမကောင်းပါဘူးဘုရားဘယ်လိုပြောမရဘူးကိုတော်မြတ်ကြီးရဲ့တောင်းတဲ့ကထမင်းချိုစိုက်ကြည့်တာဒီတော့မှဘယ်လိုလျှောက်မရဘူးမရတော့တထေတော်တကြွယ်တော်မြေကြီးတွေကကဲကိုတော်မြတ်ကြီးတို့ဘယ်လိုလျှောက်လို့မှမရဘူးထမင်းချိုမျက်စိကြာပြီဘဲကဘိန်းတော်ဆရာကဓာတ်စာပေးလိုက်တယ်မသိဘူးထမင်းချိုကြီးသွားကြည့်နေပြီဟဲ့ကလေးမငါတို့ဆုံးပူပူနွေးနွေးတွေလူတို့လက်မခံဘူးညီတန်ကောင်းလို့ညီတောင်းထားတဲ့တောင်းတွေကထမင်းချိုတွေအလှခန်းနေလှူလိုက်အမကြီးရဲ့တောင်းရန်ထားတဲ့ပစ္စည်းတွေအကြံအကျွင်းတွေဂျိုးတွေအသိုးတွေမင်းညာကဟာဒီလှူလို့တော်ပါမလားဟဲ့ကလေးမကိုရောမြတ်ကြီးကတို့လှူတယ်ပူပူနွေးနွေးလက်ဆက်ဆက်တွေလှူမခံဘူးထမင်းချိုးလှူခိုင်းလှူလိုက်ဒီတော့ကိုရောမြတ်ကြီးကဟဲ့ကလေးမလူဘွယ်ဝတ္ထုပစ္စည်းနင်းပိုင်တယ်နင်းပိုင်တဲ့ပစ္စည်းနင်းဆိုင်တယ်နင်းစီမံရာဖြစ်ရနင့်ပစ္စည်းနင့်တရားတရားကနိုင်လို့လှူနိုင်ရင်အလှခံဖို့ရာကငါတာဝေါလှူဖို့ရာကနင်တို့တာဝေါကိုရောမြတ်ကြီးကသမင်းကျိုးခလေးမလေးမလှူရဲမှာဆိုလို့ပြောတယ်ပြောပုံကြည့်နော်လှူဖို့ရာကနင့်တာဝေါအလှခံဖို့ရာကငါတို့တာဝေါကိုရောမြတ်ကြီးသုံးတယ်အသုံးပါအဲ့ဒါလိုပဲအခုတရားနာနေကြတဲ့ကိုရောမြတ်ဒီမနဲ့တိုင်သပိတ်ပိုင်ပြီးဆုံးခံကြွကြတယ်အလူခံဖို့ရတာကိုရောတွေတာဝန်
လူဘိုရာကမြို့သူမြို့သားတွေတာဝန်ကိုတာဝန်နဲ့ကိုအဲ့ဒါလည်းခလေးမသည်ခမင်းကြိုင်ကလေးသူတိုင်ပြီးတော့ဝမ်းမြောက်ဝမ်းနိုင်ကိုတော်မြတ်ကြီးရှိအကျဉ်းချင်းရှိခိုးလို့ဖျားတပြီးတော့မှအင်မတန်ဆင်းရဲပင်ပန်းနွမ်းနယ်လာသွားတော့အာကိုရမဲ့ဒုက္ခတွေလေးပါဗျာတနာတော်ပါဗျာမိမဲ့ဖမဲ့ဆွေမဲ့မျိုးမဲ့ပါဗျာဆိုပြီးတော့သူတောင်းတယ်ရှိရဲ့သူခွက်ထဲရှိတဲ့ထမင်းကြိုးတွေလက်နဲ့ရဲချကိုတော်မြတ်ကြီးရဲ့သပိတ်ဖွင့်ပေးတဝက်လောက်ကြတော့ကိုတော်မြတ်ကြီးရဲ့သပိတ်လက်နဲ့ပိတ်တော့ကလေးမလေးကိုတော်မြတ်ကြီးမျက်နှာမော့အရှင်ဘုရားဘယ်သဘောပါလဲဗျာဟဲ့ငါသပိတ်နဲ့တဝက်ရရင်ငါစားလောက်ပြီကျန်တာနင်စားဘူးကျန်တာကနင်စားဘူးငါသပိတ်နဲ့တဝက်ဆိုငါဝပြီအရှင်ဘုရားအရှင်ဘုရားတပည့်တော်ငဲ့တာချီးမြှောက်တာကတနေ့တာတဏ္ဍတာတခဏတာတဘဝတာကလေးငဲ့တာပါဘုရားတပည့်တော်အဲ့ဒီအငဲ့မျိုးမလို့ချင်ပါဘူးဘုရားအကုန်လူရမှကျင်납ပါလေဘုရားတပည့်တော်မှပြောမချမ်းမချွန်းပါပဲနဲ့အကုန်လုံးလှူရမှပြီးတော့မှကျင်납ပါမဘုရားအဲ့လိုလျှောက်ထားတော့မှကဲခလေးမငန်းကတော့ငါအကုန်လူခံသွားရင်နင်စားရမှာမဟုတ်ဘူးဆိုပြီးတော့တဝက်ပဲလူခံနေကဲနင့်သဘောပဲလို့သဝိတ်ဖွင့်ပြီးပေးလိုက်တော့မှအကုန်လုံးလှူပြလိုက်စေရနာဘယ်တော့ပြတ်သားတော့စေရနာပြတ်သားပုံကြည်သားသူ့ဘုတထုံမှမချဘူးသူ့ဘုတထုံမှမချဘူးတဖဲ့မှမချဘူးပြတ်သားပုံကြည်သားငါဖြစ်တယ်လို့နေပဲသူ့အတွက်မစင်စားဘူးအလှကပုဂ္ဂိုလ်နဲ့တွေ့တဲ့အခါအကုန်လုံးလှူပြလိုက်ပြီးတော့အကျွင်းအကြာမရှိပြတ်သားလှူတဲ့အလှဟာအကျိုးပေးတဲ့ကအင်မတန်ပြတ်သားတယ်အကျိုးပေးတဲ့ကအင်မတန်စန့်ရှင်းစင်ကြယ်တယ်အေးတော်နေရာကြတယ်နော်အဲ့ဒီนี่တော်နေရာကြတယ်ဒါကြောင့်ဘလူဖြစ်လှူမဲ့တန်ရင်မလှူခင်ကစဉ်းစားမပြတ်သားမလုပ်နဲ့မပြတ်သားရင်မလုပ်နဲ့လှူမဲ့တန်ရင်မလှူခင်ကစဉ်းစားမပြတ်သားမလုပ်နဲ့ခလေးမလေးကြည်စားတောင်းထားတဲ့ထမင်းကျိုးသူပြတ်သားလုပ်တာရဲရောလုပ်တာလှူပွဲဝတ္ထုပစ္စည်းကတော့တောင်းထားတဲ့ထမင်းကျိုးရလူပွဲဝတ္ထုပစ္စည်းကတောင်းထားတဲ့ထမင်းကျိုးစေရနာကအစင်တန်းအင်မတန်မြင့်နေအဲ့ဒီကနေပြီးသွားမယ်လို့အခြေခံလာတာနော်တရားမှစီစဉ်ရှင်ရဲ့ဒါနမဟုတ်ပါဘူးတရားမှအထင်တန်းမြင့်တဲ့ဒါနအတန်းစားတဲ့ကမဟုတ်ပါဘူးအဲ့ဒါလောက်အသေးဖွဲဒါနရနေပြီးဘယ်ထိသွားတယ်ဆိုတာပြခြင်းလို့လမ်းခင်းပြဒါနအထင်တန်းဟာဒီလိုပါလားဆိုတာတရုပ်ဖော်နေတာအဲ့ဒါနဲ့ကိုတော်မြတ်ကြီးကဆွမ်းလူခံခလေးမလေးကလည်းဖြစ်ခိုးပြီးတော့ကိုတော်မြတ်ကြီးကိုအရှင်ဘုရားတဲ့ဤကဲ့သို့လှူရရတော့ကောင်းမှုကြောင့်အရှင်ဘုရားသိတော်မူတဲ့တရားသူတရားမြတ်ကိုအမြန်ဆုံးသိပါရစေဘုရားဆုတောင်းလိုက်ဖို့ဘယ်လောက်ရက်ပိုင်လဲလို့တိုက်တို့တရားနာတဲ့လူတွေဒီသူတော်မျိုးလုပ်ဘူးကြလားအရှင်ဘုရားသိတော်မူတဲ့တရားသူတရားမြတ်ကိုတဲ့အမြန်ဆုံးသိပါရစေတဲ့ကိုယ်မီလိုရင်းရောက်သွားပြီဒီကုရောမြတ်ကြီးဘာတွေသိရင်သစ္စာ၄ပါးသိသစ္စာ၄ပါးအမှန်တရားသိပြီးတော့အရှင်ဘုရားသိတော်မူတဲ့သစ္စာ၄ပါးအမှန်တရားဒီတော့မှသိပါရစေဆိုတဲ့လိုရင်းရောက်သွားပြီသူတောင်းလည်းပြီးရကုရောမြတ်ကြီးကအိစိတာပဋိတံဒုံချခိဗ္ဗမေဝသမိတ်တုသင်လိုခြင်းနဲ့သူ့နဲ့ပြည့်စေလို့သူတောင်းပြီးတော့ကြွသွားတော့ခုတည်းကသွန်းမှမလောက်လိုက်ကြရတဲ့မျက်နှာကြီးမိမ့်မတွေစိတ်ကခံပြင်းတယ်ငါတို့ပူပူနွေးနေထောပါထမင်းဓမ္မောက်ထမင်းအုံထမင်းကြတော့တဲ့ငေါ့လှုပ်လိုက်တာကိုတော်မြတ်ကြီးကခုထမင်းချိုးကြတာလူခံတယ်ပါဇက်ကတော့ကိုယ်မပြောဘူးလေစိတ်ထဲကအတင်းပြောကြတယ်စိတ်ထဲကအတင်းပြောတာကိုတော်မြတ်ကြီးကရှေ့ကကြွတယ်သူတို့ကနောက်ကလိုက်တယ်
ကြည့်ပါရဲ့ဒီသမင်းကျိုးတွေဘယ်သူတို့ကနောက်ကလိုက်တယ်ကြည့်ပါရဲ့ဒီသမင်းကျိုးတွေဘယ်နေရာသွန်းပြစ်ထားကြမှလည်းမသိပါဘူးစားမှလည်းမဟုတ်ပါဘူးစိတ်ထဲကအတင်းပြောတာကိုရောမြတ်ကြီးရဲ့ရှေ့ကနေသိဒီကောင်မတွေကနောက်ကနေပြီးငါစိတ်နဲ့အတင်းပြောနေမိမတွေဆိုတာနှုတ်ကအတင်းပြောဖို့အခွင့်အရေးမရရင်စိတ်ထဲကပြောနေမေးမျက်စာလေးပြလိုက်မေးငေါ်လိုက်ကြည့်ပါဘယ်နေရာသွန်းပြစ်ခဲ့မလဲဘယ်လိုလားသူတို့ငါကစဉ်းစားတယ်ရှင်မကတ္တဗကိုရောမြတ်ကြီးကိုတောင်းရာဇကြိုးကမိမတွေကအတင်းပြောသေးတာပဲငါစဉ်းစားကြည့်ရဲ့ကိုရောမြတ်ကြီးရဲ့ရှင်မကတ္တဗလည်းမသက်တာဘူးဒါကကိုရောမြတ်ကြီးရဲ့ဒီကောင်မတွေနောက်ကနေငါစိတ်နဲ့အတင်းပြောနေသူတို့ရဲ့တန်တရားငါဖြောက်မှာပဲရှင်းကတော့ရွာမှာရွာလိုက်ရွာကြီးကြီးတယ်လို့ရွာငယ်ငယ်တယ်လို့မြို့ကြီးကြီးတယ်လို့မြို့ငယ်ငယ်တယ်လို့လမ်းစုံလမ်းမတွေကြတော့ဇရက်တွေရှိအဲ့ဒီဇရက်တွေကဘာလို့ကြတာလဲလို့ဆိုတော့တောเจ้าတောင်เจ้าကကြွလာတဲ့ကိုတော်တွေထုံးကပြန်ပြီဆိုရင်ကိုเจ้าကိုကြည့်အောင်မပြနိုင်ဘူးဘောတောင်ပေါ်ကြည့်အောင်အဲ့ဒီဇရက်ပေါ်ဆွန်းစားကြဆွန်းစားဇရက်တဲ့ဘယ်နဲ့တောင်ပေါ်လာပြီးတကလားခကြီး2မိုင်3မိုင်ကကြွလာတဲ့ကိုတော်တွေဥစ္စာကြောက်ကြမှာဆွန်းစားရမယ်ဆိုရင်လမ်းဆာလို့သေရကြီးရဗျာအဲ့ဒီမဲ့ဆွန်းစားဇရက်မှာကိုတော်မြတ်ကြီးဆွန်းဖုံးမေးဖို့ဇရက်ရှိပြီးတော့မှကိုတော်မြတ်ကြီးရဲ့ဆွန်းဖုံးမေးအောင်လို့ဇရက်ပေါ်တက်သွားတော့ခုတင်ကဒကမတွေကကိုတော်မြတ်ကြီးဆွန်းဖုံးမေးလို့ဇရက်ပေါ်တက်သွားပြီဆိုပြီးတော့လေကားကလည်းပဲ2ခု3ခုနဲ့တူပါရဲ့အဲ့ဒီကိုရာပြေးပြီးတော့သူတို့ပခုံးတင်လာတဲ့ပိုးတွေဖဲတွေဂရိပါတွေနေရာတွေခင်းဒီပေါ်ထိုင်ကုန်ပါဗျာဆွန်းပါဗျာဟောတာလက်သေးရပါဗျာဟောတာကတောက်ရပါဗျာနဲ့ဝေယဝဇ္ဇာလောက်ကြတယ်ပေါ့ပြီးတော့ကိုရောမြတ်ကြီးရလည်းပဲသူတို့ခင်းထားတဲ့နေရာပေါ်ထိုင်သူတို့လက်သေးခွက်ထဲကနှိုက်သေးပြီးတော့ခလေးမာလေးတောင်းထားတဲ့သမင်းကျိုးတွေအကြာကျွန်းတွေတသပိတ်လောက်ဆုတ်ထက်ပြီးဒီကလာဖုံးပေးတော်မူလိုက်တာတလုတ်ပြီးတလုတ်တလုတ်ပြီးတလုတ်တလုတ်ပြီးတလုတ်တသပိတ်လောက်ရှိတဲ့သမင်းကျိုးတွေကပြောင်းလို့ချော့ရကုန်လားဒီတော့မှခုတွေကဒကမအလူကိုရောမြတ်ကြီးထမင်းမမြင်ရတာဘယ်နည်းလောက်ရှိပါလိမ့်မလို့တွေးလဲတွေးရပဲနိရောဓသမပဝင်စားနေတယ်ဆိုတော့ထမင်းက9ရက်လုံးအသာရပြတ်နေတာနိရောဓသမပသွန်းနဲ့ပြင်းတယ်အဲ့ဒီနိရောဓသမပမှာထတဲ့အချိန်ပဲဒီကလေးမလူရဲ့ထမင်းကြီးကတဲမညာဘူးကိုရောမြတ်ကြီးဖုံးမေးလိုက်တာကုန်ရောဒီတော့ဗအမလီလူရကျွန်းနှက်လိုက်တာလူရကျွန်းနှက်ပါပြီတဲ့လို့ကိုရောမြတ်ကြီးလက်ဥကလေးတချီးကြီးနဲ့ခုရင်ကဒကမတွေကကိုရောမြတ်ကြီးကိုကြီးညိုပြီးနေတယ်ခုရင်ကစိတ်နဲ့အတင်းပြောတာတွေပျောက်သွားတယ်သူတို့ခင်းထားတဲ့နေရာပေါ်ထိုင်လာကတမျိုးသူတို့ချထားတဲ့လက်သေးခွက်ကလေးကိုထဲတာကတမျိုးနဲ့သူတို့ကျေနပ်သွားတယ်ပြီးတော့မျက်နှာကြီးအနာထိုင်ပြီးသွန်းစားတာအနာကြီးညိုးနေကြတော့ခုရင်ကဆွန်းလောက်လူတဲ့ကလေးမလေးကဇရက်အောက်ကနေပြီးတော့ဇရက်ကလည်းအမြင့်ကြီးမဟုတ်ဖဲကိုလူတစ်ထိုင်ပြန်အောက်ကဝင်လာယုံအမြင့်ဆိုတော့ဇယန္တာလေးကလှည့်ပတ်ထားတော့အဲ့ဒီဇရက်အောက်ကနေပြီးတော့သူလူလိုက်တဲ့ထမင်းကျိုးတွေဖုံးပေးနေတာမြင်ရတော့လက်စုံမိုးရှိခိုးပြီးတော့ကလေးမလေးကဆွန်းအမလေးကသူ့လူတဲ့ဆွန်းဖုံးပေးတာကိုအောက်ကနေကြည်ညိုနေရရှာတယ်ဒီရပေါ်မတက်ဝင်ဘူးဘာဖြစ်လို့လို့ဆိုမျက်နှာကြီးတွေကဇရက်ပေါ်တဲပြီးကိုတော့အနာမယ်လက်စုံမိုးရှိခိုးပြီးတော့ကြည်ညိုနေရတော့သူကမျက်နှာငယ်ကလေးနဲ့ဆိုတော့ဇရက်ပေါ်လူကြီးလူကောင်းနေတယ်သူမတက်ရဲဘူးပေါ့စဉ်းစားကြည့်ကြလေအခုလူကြီးလူကောင်းနေအပေါ်တက်နေတယ်ဆိုတော့အောက်ကလူတွေကအောက်နေကြတယ်အဲ့ဒီလိုနေမှာပေါ့ဓမ္မပိမှကြီးပေါ်တတ်မသွားတဲ့လူကြီးလူကောင်းနေနေတာပါရမီရှင်နေနေတာအချက်တန်းသားလူတွေကတို့မျက်ခင်းပေါ်နေကြပြီးသူအောက်နေကြတာအဲ့ဒါလည်းစဉ်းစားကြည့်လေခလေးမလေးရတယ်ကြတဲ့မျက်နှာငယ်လို့အောက်ကနေရှစ်ခိုးပြီးတော့နေတယ်တနာစရာသူ့စိတ်ထဲဝန်ကာတာပေါ့လေ
သူလှူလိုက်တယ်သူစားဖို့တောက်ဖို့တောင်းထားတဲ့သမင်းကျိုးတွေကိုသူမစားဘဲနဲ့အကုန်လှူလိုက်တာကိုရောမြတ်ကြီးကဟောတလို့ပြီးတလို့ဖုံးပေးလိုက်တော့ကိုလှူလိုက်တဲ့ဆွမ်းကိုရှိရင်ဖုံးပေးတယ်ဆိုတော့အင်မတန်ဝန်းသာတာပေါ့ဝန်းသာတယ်မသာတယ်လက်တွေစမ်းရင်လေဟောဒီတရားနာနေတဲ့လူတွေကမနဲ့စောစောကိုနီးရအကြောင်းကိုထွန်းတုပ်သွားဖို့သာကိုတော်တွေကဖုံးမေးပြလိဘယ်တော့ဝန်းသာကြကောင်းလဲလို့မနဲ့တန်းကြည့်မယုံညာရပါခလေးမလေးကတေးသေးချာချာကြည့်ပြီးတော့ဝမ်းမြောက်ဝမ်းသာနဲ့ပြုံးနဲ့လက်စုံမို့ရှိခိုးလို့လက်စုံမို့ရှိခိုးပြီးပြုံးနေရကနေပြီးသူခမမျက်ရည်တွေကတွေ့ကြမျက်ရည်တွေကတွေ့ကြပြုံးလဲပြုံးသေးတယ်မျက်ရည်ကလည်းတွေ့ကြတယ်စဉ်းစားကြည့်တယ်ဒီတဘာဝတော့အခက်သားပဲစားတဲ့ဒီတိုင်းပါတာပြုံးလဲပြုံးတယ်မျက်ရည်လဲကြတယ်ဆိုတော့ငါကတွေးကြည့်တယ်ပြုံးမျက်ရည်ဆိုတာဒါထင်တယ်ပြုံးလဲပြုံးတယ်လေရည်လဲရည်တယ်ပြီးတော့မှရှင်မကတ္တဗသူတော်မြတ်ကြီးကဒီကလေးမှာသူ့ဆိုးရင်ငါစားလို့ပြီးပြီပြုံးရည်နဲ့နေရာကနေပြီးမျက်ရည်ကြီးကြပြုံးလဲပြုံးတယ်ရည်လဲရည်မျက်ရည်ကြဘာဖြစ်ပါလဲဒီကလေးပါဘယ်လိုကြောက်ပါလိမ့်မလို့ရှင်မကတ္တဗကုတော်မြတ်ကြီးရဟန္တာတို့အဘိညာဉ်နဲ့သေသေးချာချာသိရအောင်အဘိညာဉ်သုံးကြည့်လိုက်ဒီကလေးမှာလက်ဆက်တတ်တော့လွန်ခဲ့တဲ့သုံးဘဝငါအမိပါလားလွန်ခဲ့တဲ့သုံးဘဝဒီကလေးပါငါအမိပါလားဒါကြောင့်သူ့စိတ်ထဲသားရီဟူသောချစ်ချင်းနဲ့အဖြေမှမပေးနိုင်ပြီမဲ့လို့အတွေးနဲ့ငါ့ကိုသားရီဟူသောချစ်ချင်းနဲ့မျက်ရည်ကျနေတာလွန်ခဲ့တဲ့သုံးဘဝကသားချင်အခုချိန်ကြီးမျက်ရည်ကျတော့ချစ်တုံးပါပဲလားအခုနေခါမယ်ဟဲ့ကလေးမနင်တွေးမနေနဲ့နင်ဆွမ်းလှူလိုက်တဲ့ကိုတော်ဟာတစိမ့်မဟုတ်ဘူးလွန်ခဲ့တဲ့သုံးဘဝကနင်နဲ့ငါသားမိတော်တယ်လို့ဒီလိုပြောလိုက်ရင်ဖြင့်ဒါနကုသိုလ်အပေါ်မယ်တန်ရောစဉ်အညှိတက်သွားမှာဖြစ်သူလှူထားတဲ့ကုသိုလ်လေးအယောင်လေးညှို့သွားရောမပြောတော့ပါဘူးလေသူအတွေးနဲ့ဆွဲပါလိမ့်တော့ကုတော်ကြီးကဒီတိုက်ကြည့်ပြီးတော့လွန်ခဲ့တဲ့သုံးဘဝငါအမိခဏညဘဝတစ်ခုပြောင်းတော့မယ်ဘဝတစ်ခုပြောင်းရင်ငါအမိဘယ်ဒီများရောက်ပါမလဲယဟန္တာအဘိညာဉ်နဲ့ကြည့်လိုက်တော့ခဏလက်ဆက်နိရောဓသမပတ်မှာထတဲ့အချိန်မှာခမင်းကျိုးတပိတ်လှူရတဲ့အကျိုးအားကြောင့်နေမာနာရတိနတ်ပြည်ငါမေတော်ရောက်မှာပါလားတော်သေးရဲ့ကိုတော်မြတ်ကြီးကဒါလောက်နဲ့အပိသာကိုတော်မြတ်ကြီးပြန်ကြွသွားကိုတော်မြတ်ကြီးပြန်ကြွသွားတော့အဲ့ဒီခမင်းကျိုးလှူတဲ့လူစင်းရဲမှာတောက်စားရတဲ့ကလေးမသည်သူ့စိတ်ထဲမှာကိုတော်မြတ်ကြီးဖုံးမေနေတာလေးလည်းမြင်တယ်သူ့စိတ်ထဲသားရီဟူသောချစ်ချင်းလည်းရောက်နေတယ်ကြည့်ကြတော့တရားနာတဲ့လူတွေတယောက်နဲ့တယောက်ကဘဝတန်ရာခရီးတဲ့တရားသာမိသာဖညီကိုမောင်နှမမတော်ခဲ့ကြတဲ့လူရဲ့လို့မရှိဘူးအခုဘဝကတ္တကချထားကြတယ်ဒါညီကိုပဲဒါသားဖပဲဒါမောင်နှမပဲဒါညီအမပဲမသိကြဘူးသိများသိရင်ဟောဒီတရားနာနေကြတဲ့ထေရောအောင်ရောသွေးမဝေးကြဘူးကြည့်လေရှင်မကတ္တဗကုတော်မြတ်ကြီးကလက်တတ်တယ်ဒီကလေးမှာလွန်ခဲ့တဲ့သုံးဘဝငါအမိပါလားယဟန္တာအပိညာနဲ့သိတယ်အဲ့ဒါကြောင့်ဒီအဓိပ္ပာယ်ကိုရည်ရွယ်ပြီးတော့ခုတရားနာနေကြတဲ့လူတွေဟာတယောက်အကြောင်းမမြင်ညွတ်လို့မကျေနပ်မှုလေးတွေများရှိထားကြကြပါရင်ပြေးလိုက်ကြပါပျောက်လိုက်ကြပါဖြစ်လိုက်ကြပါရတန်းကရပ်ပြီးတော်ကြပါတော့
တို့ညီကိုမောင်နှမတွေအထင်လွဲနေကြတာဟာတို့ညီကိုမောင်နှမသားချင်းတွေဟာအယူမှားနေကြတာဟာတော်တော့ပြီအဲ့ဒီလိုဆွေစိတ်မျိုးစိတ်ဆွေတန်ရောစဉ်မျိုးတန်ရောစဉ်တွေထားပြီးတော့အမှားတွေပြင်ပေးကြရရင်တို့မကြခင်ကောင်းတဲ့အစိတ်အပိုင်းတွေရောက်တော့မှာအဲ့ဒါကိုလည်းစဉ်းစားပါကဲကိုရမကြီးပြန်ကြွသွားခုဒီနာဓမ္မတွေကတကယ်ကိုယ့်အိမ်ကိုတောင်မပြန်အားဘူးအိမ်ကြီးချင်းတွေရှောက်ပြီးကြအောင်မလေးကိုတော်မြတ်ကြီးသုံးဖုံးမေးလိုက်တဲ့တပိတ်ချောရောခမင်းကြိုးတွေပူလွေလွေတောင်မဟုတ်ဘူးအောင်မလေးတွတ်တွင်းရေလောင်းလိုက်တယ်လို့ဟောကနေဓမ္မတွေဆိုတာကဒီလိုသတင်းအထူးဆမ်းများမပြောရနေကိုမနေနိုင်ဘူးဒါမျိုးများရှောက်ပြောရမယ်ဆိုမိုးရွာတဲ့ထီးစင်းနဲ့လည်းပြောတယ်မပြောပါနဲ့ဆိုလေပြောခြင်းလေနှုတ်ပိတ်လေပြောခြင်းလေမိမတွေနှုတ်ဟာအင်မတန်စွမ်းတာတို့မုံရတောင်နာမအူဆိုတာရှိတယ်အဲ့ဒီမအူကပဲတင်းချင်တဲ့ကူလီလည်းမရရှိဒါတော့ပွဲသားခေါ်တာကိုကဲဘူးတလင်သွားပြီးပဲချင်တရားကိစ္စရှိတယ်ကွာဘူးတလင်လိုက်ခဲ့အောင်ဆိုတော့သူ့မိမနှုတ်ဆက်တယ်ကွာနှစ်ညအိတ်တော့ကြားလိမ့်မယ်ဘူးတလင်သွားပြီးတော့ငါပဲချင်ရအောင်ပဲပွဲသားနဲ့ပါသွားကိုရောက်တဲ့နေ့ပဲအိုက်တယ်ပူတယ်ဆိုရေချိုးမှားပြီးညဖျားပြီးညတွင်းချင်းဆုံးတော့မနဲ့လူကြုံမှားရတယ်နင်းယောက်ျားတော့ဆုံးပြီဘူးတလင်မှာသင်ကြုံမယ်လို့လိုက်ခဲ့တော့ဆိုတော့နောက်တနေ့မနဲ့ကြတော့သူကလည်းဘူးတလင်တစ်ခါမှမရောက်ဘူးတော့တငယ်ချင်းမိန်းမတယောက်အဖေါ်ခေါ်ပြီးကြလည်းဘူးတလင်လာကြတယ်ဘူးတလင်လာကြတော့မျက်ရည်သုံးလို့ပေါ့လေတလန်းလုံးငိုးလာပြီးတော့ဘူရာရောက်တော့ကဲမနေ့ကပဲထွက်သွားတယ်ခဏအလောက်မတွေ့ရတော့ဘူးတလင်ဆိုတာလည်းတစ်ခါမှမရောက်ဘူးမသားလည်းဘယ်လမ်းမှမသိဘူးဆိုပြီးတော့လာတော့ရွာအတွက်မသားတလောင်းတွေ့တာဟောဧကနာပါပဲတွေ့ပြီရောက်အောင်တွေ့တော့လာပဲဒီခါလည်းမသားလောက်ဖက်ပြီးတော့မသွားပါနဲ့ဆိုတာသွားလွန်လို့ဒီလိုဖြစ်ရတာမလေးကျုပ်ဘယ်လိုနေရမလို့ကျုပ်မုတ်ဆိုးမှဖြစ်ပြီးတော့ဘယ်လိုလမ်းရလို့အလောက်ဖက်ပြီးငိုတော့မသားရှင်နေကြောဘယ်ကလူပါလဲဘယ်ကလူကတို့အလောက်လာဖက်ငိုနေပါလို့မလေးမောင်ရဲ့ကျုပ်ဘယ်လိုလုပ်ရမလို့ကျုပ်မုတ်ဆိုးမှဖြစ်ပြီးကလေးတွေနဲ့ဘယ်လုပ်ရမလို့ပြီးတော့မသားရှင်ကခင်ဗျားတို့ကဘယ်ရွာကတော့ကျုပ်တို့ကမအူရဒါကျုပ်တို့အမေကြီးဟာငါတို့မသားမှားငူမိပြီတွက်ပဲမသားမှားငူမိပြီမသားများသေးပြင်ဘယ်သတင်းကြားသေးတယ်အရှင်ကမော်တော်ကားလမ်းရတမသားရှိတယ်ဟုတ်ပါပြီအဲ့ဒီမသားသွားကြစီပထမမသားမှားငူလို့ရှက်လွန်းလို့သူနဲ့ဖော်ပါတဲ့တငယ်ချင်းမိန်းမပြောတယ်တငယ်ချင်းရဲ့ရွာကြတော့မပြောပါနဲ့ငါမသားမှားပြီးငူတာမပြောပါနဲ့ညစပား9000ပေးပါမအေးစပား9000ပေးပါမယ်မပြောပါနဲ့ဒီတငယ်ချင်းလည်းပြောပါမလားကြီးရမဟုတ်ပြုတ်တယ်မပူလို့မပေးချင်နေပါငါရွာရောက်ရင်ငါပုတ်ထဲထည့်ထားတဲ့စပားတွေရှိပါလေ30အဲ့ဒီစပား30တဲ့အကြီး9000ခွဲပေးပါမယ်ငါမသားမှားငူတာတော့မပြောပါနဲ့ကိစ္စရှိပါဘူးအဲ့ဒါပြန်လာကြတော့ရွာနဲ့မနီးမှုတခေါ်သားလာလောက်ကြတယ်အဖေါ်မိန်းမကတငယ်ချင်းကြီးညီစပား9000လည်းမပေးကျင်နေတော့ငါမပြောရမနေနိုင်ဘူးညီပေးမဲ့စပား9000လည်းမပေးကျင်နေတော့မပြောရငါမနေနိုင်ဘူးအဲ့ဒါလူပဲထူးထူးဆန်းဆန်းရှိရင်မပြောပါနဲ့ဆိုသားပြောကျင်သေးတယ်ခုရာတကြိုမျိုးတွေကမိမတွေကလည်းပဲကိုတော်မြတ်ကြီးထမင်းမျိုးတဲ့တပိတ်ဖုံးမေးတာနေရာတကာလျှောက်ပြောလိုက်တာရာတကြိုမျိုးထဲမှာ9မိနစ်အတွင်းဝိုင်ရလက်တဲ့နှံ့သွားသေးတယ်တပြိုလုံးနှံ့ကဲခလေးမတော့ဖြင့်ထမင်းကျိုးလူသားနဲ့ကောင်းမှုကြောင့်ညကြတော့ဒါတော့သေဘေးဆိုတာရှောင်လို့မရဘူးဆိုတာလူတိုင်းသိပြီးသားမဟုတ်လားအဲ့ဒီသေဘေးမြင်လို့ရှင်မာကတ္တဗကိုတော်မြတ်ကြီးကကဲတင်ရအောင်ဆိုပြီးတော့ဆုံးအလှကလာတာဒီတော့တို့မန္တလေးကလူတွေကစဉ်းစားလိမ့်
ကဲမဲကဲရင်လည်းကိုရောမြတ်ကြီးကမသေးအောင်ကဲခဲ့ပါတော့ဘယ်နဲ့လို့ရပါတော့ကိုရောမြတ်ကြီးတော့သေအောင်ပါမရဘူးမသေးခြင်းကိုကဲတင်မဲ့ကဲတရားဝတ္ထုတော့ပြလာပြီးတည်းကုသိုလ်ပစ္စည်းလာကဲတယ်သူတို့ပြောကြပါစို့အဲ့ဒီကလေးမညတကောင်ရောကြတော့ဘဝပြောင်းနေမာနာရတိနတ်ပြည်ရောက်သွားပြီသတုမာယေကတာဝိနာယေယာမာယေတုပိတာယေနေမာနာရတိနတ်ပြည်6ထပ်ရှိတာမသူ့အထက်တစ်ထပ်ပဲကြံလို့ဗရဏိတဝတ္တဝနေမာနာရတိရောက်သွားဟောဗျာအာကသမင်းကျိုးဗျာအာကသမင်းကျိုးစဉ်းစားကြည့်တာအာကသမင်းကျိုးတောင်းထားတဲ့သမင်းကျိုးတူတာနေမာနာရတိနတ်ပြည်ရောက်သွားတရားဟောရင်တခုစဉ်းစားမိတယ်တို့မန္တလေးသားတွေလည်းအတူကိုကမြန်ပါပြီသူတို့စိတ်ထဲဟောတရားနာရင်စဉ်းစားပြီးသားဖြစ်တယ်နေမာနာရတိနတ်ပြည်ဆိုတာမဝေးဘူးကြီးသမင်းကျိုးလူရင်ရောက်တယ်သူတို့အတူခိုးပြီးပြီသမင်းကျိုးလူရင်နေမာနာရတိနတ်ပြည်ရောက်တယ်ပြီးတော့တို့ကသမင်းကောင်းတာတွေစားပြီးဂျိုးတွေကိုတော်တွေဆွန်းလောင်းကြတယ်အဲ့ဒီလိုဆိုမှတို့ကိုယ်တော်တွေအကုန်ဒုက္ခရောက်ကုန်မန္တလေးလူတွေကလည်းတူဖို့ကမြန်ပါပြီပြီးတော့ဒီလိုလဲလောက်ကြအောင်ပါသမင်းကျိုးလှူတာတောင်းမှပြတ်သားသားစေရနာနဲ့အရှင်တန်းမြင့်ဆုံးစေရနာနဲ့လှူတဲ့သမင်းကျိုးတောင်းနေမာနာရတိနတ်ပြည်ရောက်လို့ရှိရင်ကောင်းကောင်းမွန်မွန်ပွဲရာစာဥစာပြအကောင်းဆုံးလှူပွဲဝတ္ထုတွေလှူရင်ဘာပြောစရာရှိတော်မလဲအဲ့ဒီလိုလည်းလုံးကြအောင်ပါဗောတို့မို့သမင်းကျိုးတဲ့ရောက်သွားမှပြီမန္တလေးကိုတော်တွေကဒီဥလာသာကိုတော့ဘယ်နာတွေလုပ်ပါလိမ့်မယ်တပိတ်တိုင်းဂျိုးတွေကြီးရောက်ကုန်တွက်လဲကုန်လေကဲနေမာနာလေးနတ်ပြည်ရောက်သွားတရားမင်းကဟာမနေ့ကတော့ဆွန့်လူတဲ့ကလေးမတော့လူပြေမရှိနတ်ပြည်ပဲရှာစမ်းသတုမာရေရှာလည်းမတွေ့တာဝရိနာရှာလည်းမတွေ့ဟဲ့ဥဒ္ဒကြုံတို့မာတလီလူလာလားမနေ့ကတော့ရှင်မဂ္ဂတကုတော်မြတ်ကြီးသမင်းကျိုးတဲ့တပိတ်လှူတဲ့ကလေးမနိရောဓသမဘာမှာအထလှူတာအဲ့ဒါမရှိဘူးသေးပြီးပြီသတုမာရေနဲ့ရှာတယ်ငါရှာတယ်မတွေ့ဘူးတာဝရိနာရှာလည်းမတွေ့ရှာစမ်းရှာလို့မတွေ့ဟာဒေါနာတို့မာတလီဥဒ္ဒကြုံတို့ခေါ်စမ်းဝိသုနာမေခေါ်စမ်းရှာတာပဲဘုရားဒါမတွေ့ဘူးဟာနေစမ်းဟိုနတ်မပုံတဲ့ဌာနကနတ်တွေခေါ်တိုင်းမပုံတဲ့ဌာနကနတ်တွေပြီးတော့တို့တကာကြီးတွေစဉ်းစားလေဘုန်းကြီးကတော့မဟုတ်တရုပ်တွေကဒီမုံပါလေဒီဘုန်းကြီးလုပ်ကြရောမယ်နတ်ပြည်မှတ်ပုံတင်မယ်လို့ဒီမဲ့လူပြည်ကမှတ်ပုံတင်လုပ်တာမနေ့တနေ့ကမှလုပ်တာနတ်ပြည်မှတ်ပုံတင်ကပြေချလိုက်တာပြလွန်လို့ကဘာတိုင်းကဘာဥပစာရှိအခုဒီမှာဓမ္မပိမှန်တော်ကြီးဆောက်တဲ့နတ်ပြည်သိပြီးပြီတရားပွဲတွေဥပုပ်တိုင်းလုပ်တဲ့တနင်္ဂနွေတည်းလုပ်တဲ့သိပြီးပြီမှတ်ပုံတင်တွေကဟိုရောက်ပြီးတရားပွဲမသိသေးဘူးတရားပွဲလူဘယ်လောက်ရှိတယ်အပေါ်တက်ကလူဘယ်လောက်တရားနာတယ်အောက်ထက်ကဘယ်လောက်တရားနာတယ်ပြန်သွားတာလူဘယ်လောက်မှတ်ပုံတင်နေတဲ့အကုန်ပါကုန်ပြီဘာဘယ်ရောက်ဒီကလုပ်တော့အိမ်ဆောင်နတ်တွေမြို့ဆောင်နတ်တွေသစ်ပင်ဆောင်နတ်တွေရုပ်ကစိုးတွေဘုံမစိုးတွေအဲ့ဒီနတ်တွေကချက်ချင်းနောက်ဝိုင်းရလက်နဲ့အကြောင်းကြားရဟိုအရှင်းရှင်းနဲ့ရှင်တရားပွဲမသိသေးဘူးဟိုမှာအကုန်လုံးမှတ်ပုံတင်ပြီးပြီမှတ်ပုံတင်ဝင်သွားပြီတရားနာတဲ့လူတွေတရားပွဲမသိသေးပဲနဲ့ပြန်သွားတဲ့လူတွေအကုန်လုံးမှတ်ပုံတင်နဲ့ပါသွားတယ်ဒီတော့မှတရားမင်းကမှတ်ပုံတင်ဌာနကနတ်တွေလည်းမတွေ့ဘူးလားမတွေ့ဘူးခိုင်မတွေ့နေကြအောင်ငါလိုက်ပြီးတော့ငါပြေကြတဲ့နေရာသွားအောင်မယ်ရှင်မဂ္ဂတကုတော်မြတ်ကြီးကြောက်ရောက်ဘာလဲဟာတရားရကုတော်မြတ်ကြီးကလည်းတရားတော်မှာခလေးခေါ်တယ်လို့ခေါ်တာကြောက်လားကိုရင်ကလေးခေါ်တယ်လို့ခေါ်တာဘာလဲတရားမှန်ပါဗျာမနေ့ကတုန်းကဆွန်းလူရဲ့ခလေးမမရှိဘူးငါသိပါတယ်အဲ့ဒါသတုမာကြီးရှားလည်းမတွေ့ဘူး
တာဝရိနာလည်းမတွေ့ဘူးဗျာနတ်ပြည်ရှိပါတယ်အဲ့ဒါသတုမာရောတာဝရိနာရောနတ်ပြည်ရှားလိုက်တာလေနှံ့နေပြီဗျာဘယ်မှမတွေ့ဘူးတရားမင်းလည်းပဲငကတိငါတန်တော့နတ်မိဘုရားကြီးရထားတာတော့မှအာရမှုကျင်းတည်မှုမရှိဘူးဟင်နတ်သမီးအတိတယောက်ရောက်လာရင်တကုတ်တခဲမရမနေလျှောက်ရှားဒီလိုမဟုတ်ပါဘူးဗျာဘာမဟုတ်ရမလဲခုငါမယ်တော့နတ်သမီးတောင်မင်းနတ်မိဘုရားမြောက်ဖို့ရှားတာမဟုတ်လားမဟုတ်ပါဘူးဗျာသတုမာရဲ့တာဝန်နဲ့နတ်ပြည်ရောက်လာရင်ဘုရားတပည့်တော့သိရမယ်တာဝန်ပါဗျာတော်စမ်းပါတရားရာမင်းအကြံကြီးငါပြီးသားပါတကယ်နှစ်ကလေးငါသာတော့နတ်မိဘုရားကြီးနဲ့မကျေနပ်နိုင်လို့ငါမယ်တော့နတ်သမီးတောင်မှမင်းကခြေတော်တင်ရအောင်မိဘုရားလို့ကိုနတ်ပြည်ရှိတယ်သတုမာရဲ့တာဝန်တပည့်ရှားတယ်မတွေ့ဘူးဗျာဘယ်တွေ့မလဲငါမယ်တော့နတ်သမီးကပြတ်သားလှူတဲ့တရားတရားစင်စင်ကြဲကြဲလှူတဲ့တရားတရားအောက်တမ်းမကြတဲ့စေရနာအားကြောင့်သမင်းကျိုးအခြေခံပြီးတော့နေမာနာရတိနတ်ကြီးရောက်သွားပြီသူတရားမင်းအောင်မလီတကယ်သမင်းကျိုးပါလားငါအထက်ရောက်သွားပြီတကယ်သမင်းကျိုးပါလားငါအထက်ရောက်သွားပြီကြည့်တော့တရားမင်းတဲ့ကိုရှင်းတမ်းမြင်သွားတဲ့သမင်းကျိုးဒါသမင်းကျိုးမြင်သွားမှတော့သိပြီစောင့်ကြည့်ကြဦးဒီသမင်းကျိုးဘာဖြစ်သွားလဲအဲ့ဒီနေမာနာရတိနတ်သမီးဒီအိတ်တော်ယောက်ျားနိုးတော်လားလို့အိတ်တော်ယောက်ျားနိုးတော်လားလို့နေမာနာရတိနတ်ပြည်မှာအချွေရနတ်သမီးတစ်ထောင်နဲ့နတ်သမီးဖြစ်တယ်သူစဉ်းစားဟင်ရှေ့ဘဝနောက်ဘဝဆိုတာလည်းမဝေးပါလားလူဘဝနတ်ဘဝဆိုတာလည်းမဝေးပါလားအိတ်တော်ယောက်ျားနိုးတော်လားလို့ငါဒီလာပြီးဒီကလာနေမာနာရတိနတ်သမီးဖြစ်တယ်လူဘဝလည်းတည်ရခိုင်မြဲခြင်းမရှိနတ်ဘဝလည်းတည်ရခိုင်မြဲခြင်းမရှိတဘဝပြီးတဘဝတဘဝပြီးတဘဝကံအရှိန်ရှိရာပို့ရာကြွားရတယ်ငါတို့ရဲ့ဘဝလမ်းစဉ်ပါလားနတ်ဘဝလည်းတည်ရခိုင်မြဲခြင်းမရှိဗြဟ္မာဘဝလည်းတည်ရခိုင်မြဲခြင်းမရှိလူဘဝလည်းတည်ရခိုင်မြဲခြင်းမရှိဘယ်တရားမှမြဲတယ်လို့မရှိပါပဲကလားဘယ်ဘဝမှာအရှင်ကြီးစရာမရှိပါပဲကလားဘယ်ခန္ဓာဘယ်ဘဝမျိုးမှာတည်ရခိုင်မြဲရုံမရှိပါပဲကလားလို့နတ်သမီးဖြစ်သွားတော့လေအသိဉာဏ်ကမဝေးဘူးသူ့စည်းစိမ်ဘူးအထင်မကြီးဘူးသူ့ဘဝသူအထင်မကြီးဘူးဒီတော့မှကြော်ပြီတဲ့ဘာမှမဟုတ်တဲ့ဘဝကိုငါထင်ကြီးနေလို့ပြင်နေရမကြဘူးမြတ်စွာဘုရားကြောင့်တော့သွားပြီးတရားနာရအချိုးပြည်နေရကြရင်အချွေရန်တစ်ထောင်နဲ့တကွာဝေလူဝံကြောင်းမြတ်စွာဘုရားရှိရာဌာနသို့တရားနာရောက်လာတယ်တဲ့တရားနာရောက်ပြီးလာတဲ့ခါကျတော့မြတ်စွာဘုရားကလည်းတရားဘောသိငါနီးနေမနာရတိနတ်သမီးတရားနာအစွန်ဖျားကရောက်နေတာမြင်တော့တရားပွဲပြီးမှာဟဲ့တရားပွဲအပိသခဏီးမှာနောက်ပိတ်ဆုံးရောက်လာတာဘယ်သူလဲဟဲ့ညစွာဘုရားလှမ်းမေးဘုရားပဲမသိပဲရှိပါမလားသိရသားနဲ့မေးတာအကြောင်းရှိလို့မေးတာတခါတလေဘုရားတို့မြည်ရင်သိရသားနဲ့မမေးဘူးတခါတလေသိရသားနဲ့မေးအဲ့ဒါအကြောင်းရှိဒီတော့မှဟဲ့တရားပွဲသိငါနီးမှာတရားပွဲရောက်လာဘယ်သူလဲရှေ့လာခဲ့ဒီတော့မှနေမာနာရတိနတ်သမီးအရှိခိုးတရားနာပရိသတ်တရားဘယ်လိုပါလိမ့်မလဲနင်းမသူလဲသိရသားနဲ့ဘုရားမေးတာမှန်လားပါဘုရားမနေ့ကတော့ကရှင်မကတ္တဗကုတော်မြတ်ကြီးဆုံးငံကြွအလားဘုရားတပည့်တော်စားဖို့တောက်ဖို့ဆိုပြီးတောင်းထားတဲ့သမင်းကျိုးတကပိတ်စာကိုရေးကိုတာမချန်ထားပါပဲနဲ့တက်ဆုံးတစ်ခဲမှမချန်ထားပါပဲနဲ့ရှင်မကတ္တဗကုတော်မြတ်ကြီးပြတ်သားရက်ရောနဲ့ကိုရှိတဲ့လောက်ချမ်းသာတဲ့လောက်ကိုအဲ့တွန်ဖာမောက်ကုတော်မြတ်ကြီးတပိတ်ထဲအကုန်လုံးလှူဒန်းခဲ့လို့နေမာနာရတိနတ်ပြည်ရောက်နေတဲ့နေမာနာရတိနတ်သမီးဖြစ်ကြောင်းပါဖျားဒီတော့မတရားနာတယ်လို့ဟဲ့
မနေ့ကတော့ထမင်းကျိုးတူတဲ့ကလေးမလေးရှိတာဥမလီမနေ့ကတော့တောင်းစားတဲ့ဘဝဒီနေ့နေမာနာရတိနတ်သမီးဘဝကလည်းတစ်ခုပြီးတစ်ခုရှေ့ဘဝနဲ့နောက်ဘဝလည်းမဝေးကြပါပဲလားလို့တရားနာနေကြတဲ့လူတွေကနေမာနာရတိနတ်သမီးကြည်ပြီးတော့ဘဝလမ်းစဉ်ဝေဖန်နေကြပြီးတော့မြတ်စွာဘုရားကိုရောမြတ်ကြီးကဟဲ့နေမာနာရတိနတ်သမီးနေရနေတဲ့နတ်သမီးဘဝဟာဒီဓာတ်ခိုင်မြဲသွဲမြဲနေတယ်သိစိတ်ချက်ထင်မလားမထင်မိကြောင်းပါဗျာကံရှိသလောက်ကံအရှိန်လေးရှိသလောက်ဖြင့်နေမာနာရတိနတ်ပြည်ငါနေရမှာပဲကံအရှိန်ကုန်ရဲ့တပြည့်တနေရာသွားရမှာပဲဆိုတာစဉ်းစားမိလို့ဘဝကိုလည်းအထင်မကြီးလို့ခန္ဓာကိုလည်းအထင်မကြီးလို့ဘုံလောကကြီးလည်းအထင်မကြီးလို့မြတ်စွာဘုရားတရားနာရောက်ကြောင်းမှာဘုရားလို့ပွင့်လျှောက်တော့မှအတိတ်ပဲတူကျုပ်ကတော့မြတ်စွာဘုရားကိုတော်မြတ်ကြီးရဲ့တေဘုပကဒုက္ခသစ္စာဘုံသုံးပါးဒုက္ခသစ္စာဘယ်ဘဝမှမချမ်းသာတဲ့အကြောင်းဘယ်ဘဝမှမခိုင်မြဲတဲ့အကြောင်းဘယ်ဘဝမှအစိုးမရအလိုလိုမလိုက်အကြိုက်တို့မပါဖြစ်ချင်ရဖြစ်တတ်တဲ့သဘောတရားတွေကိုမြတ်စွာဘုရားကအနိစ္စသို့ရောက်အောင်ဒုက္ခသို့ရောက်အောင်အနတ္တသို့ရောက်အောင်မမြဲတဲ့သဘောတရားတွေပြလိုက်တော့နေမာနာရတိနတ်သမီးတွေသောတာပတ္တိမဲ့သောတာပတ္တိဖို့ဟောဗျာသမင်းကျိုးကပို့လိုက်တဲ့သောတာပန်ရောက်သွားအဲ့ဒါကြောင့်ဇာနာဒီအခြေခံပြီးတော့မဲ့ပေါက်ဖို့ဝင်နိဗ္ဗာန်ကိုသူရင်ငါရင်ရောက်အောင်သွားနေကြတဲ့လူတွေဟာခဏဥပုပ်ထွက်9ရက်နေ့ညမှာအလွှားကွာကြတဲ့ဤတနည်းတော့ပေးပြီးသားဖြစ်ပြာမည်ကဲတော်တော့တရားသိညာသူရဲ့7 နာရီထိုးပြီကဲဤရဲ့သူဝါမျိုးဝန္ဒတရားကြည်လူနာယောက်ျားဆိုဓမ္မဗုဒ္ဓကုသကစေရနာရှိခိုးဘူးသောဖူးမျောမှန်ရောကြသောပူဇုံဒါပနာမိတပပနာမကုသကစေရနာတရဏဂုံ3ပါးနဲ့5ပါးတရားတို့ခါယူဆောက်တည်ဆောက်ကြောင်းထိမ့်သိမ့်တဲ့သီလကုသကစေရနာဤစေရနာပေါင်းစုစုရရတို့ကြောင့်ငရဲတိဋ္ဌာပြိတ္တာသူတွေပဲလေးချက်တို့မသက်မသင်းကြပါပဲကဲမိမမြတ်သောလူနတ်တွေစီစဉ်ချမ်းသာတို့ကျင့်ခြင်းခံစားစမ်းစားပြီးဆုံးလိုက်အကျွနှုတ်တို့တည်းစီခုပြီးကြသောကောင်းကြောင့်နိဗ္ဗာန်ထုတ်ကြောင့်လင်များသောစွာရကြရရောက်ကြရဘာလို့ကုန်သောဟူ၍ဆုတောင်းကြThank you.
။